မင်္ဂလာပါရှင်။ရှမ်းပြည်မြောက်ပိုင်းကညီနောင်မဟာမိတ်တုံးဖွဲ့ရဲ့စစ်စင်ရေးကာလနှစ်ပတ်ပြည့်လာတဲ့အချိန်မှာစေကနန်းလောက်ရှိတဲ့မြို့တွေနဲ့စစ်ကောင်စီကစခန်းကြီးစခန်းငယ်ပေါင်း120ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီလို့တော်လှန်ရေးတပ်ဖွဲ့တွေကထုတ်ပြန်ကြေညာထားပါတယ်။ KNP မှာအော်တိုဘားလတလတာအတွင်းစစ်ကောင်စီတပ်နဲ့ KNP တော်လှန်ရေးတပ်ပေါင်းစုတို့ထိတွေ့တိုက်ပွဲပေါင်းအကြိမ်ရေ30နီးပါးအတွင်းစစ်ကောင်စီဘက်က40ကျော်ကြာဆုံးပြီးထိခိုက်ဒဏ်ရာရတာတွေလည်းများခဲ့တယ်လို့ကီနီအမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်ကြေညာထားပါတယ်။တရုတ်မြန်မာနယ်စပ်မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာစေတဲ့အဓိကတည်ရခံဟာစစ်ကောင်စီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ရှမ်းပြည်မြောက်ပိုင်းကညီနောင်မဟာမိတ်တုံးဖွဲ့ရဲ့စစ်စင်ရေးကာလနှစ်ပတ်ပြည့်လာတဲ့အချိန်မှာစေကနန်းလောက်ရှိတဲ့မြို့တွေနဲ့စစ်ကောင်စီရဲ့စခန်းကြီးငယ်ပေါင်း120ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီလို့တော်လှန်ရေးတပ်ဖွဲ့ကထုတ်ပြန်ကြေညာထားပါတယ်။ညီနောင်မဟာမိတ်တွေဖြစ်တဲ့ကိုကန်တပ်မတော် MNDA ရခိုင်တပ်တော် AA နဲ့တအောင်းမျိုးရလွတ်မြောက်ရေးတပ်မတော် TNRA ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးစတင်လိုက်ပြီးမကြာခင်မှာပဲကိုကန့်ဒေတာနဲ့တခြားရှမ်းပြည်မြောက်ပိုင်းကမြို့တချို့နဲ့ဆဲနဲ့ချီတဲ့စစ်စခန်းတွေကိုတိမ်ပိုက်နိုင်ခဲ့တာပါ။နှစ်ပတ်အတွင်းမှာကိုကန့်ဒေတာအတွင်းကဖောင်းဆိုင်၊ကျူကုတ်ပန်ဆိုင်၊ချင်းရွှေဟော်၊မုံကိုကိုလုံမြို့တွေကိုတိမ်ပိုက်နိုင်ခဲ့ပါတယ်။တခြားရှမ်းပြည်မြောက်ပိုင်းကနန့်ခမ်း၊တိမ်နီမြို့တွေကိုလည်းတိမ်ပိုက်နိုင်ခဲ့ပါတယ်။စကိုင်းတိုင်းအတွင်းကကော်လင်ခံပတ်ပင်လယ်ဘူးမြို့တွေကိုတော့ပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့တခြားလက်နက်ကင်တော်လှန်ရေးအဖွဲ့တွေကတိမ်ပိုက်နိုင်ခဲ့ပါတယ်။တချိန်ထဲမှာပဲမဟာမိတ်တပ်ဖွဲ့တွေဖြစ်တဲ့ကချင်လွတ်လပ်ရေးအဖွဲ့ KIA မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေအပြင်ချင်းမျိုးရတပ်ဦး CNF နဲ့ချင်းမျိုးရကာကွယ်ရေးတပ်ဖွဲ့ CNDF တွေကလည်းစစ်စင်ရေးတွေလှုပ်ဆောင်ခဲ့ပါတယ်။ KNP မှာလည်းကရင်နီတပ်မတော် KA နဲ့ KNP အမျိုးသားများကာကွယ်ရေးတပ်မတော် KNDF တို့ကစစ်စင်ရေးတွေလှုပ်ဆောင်ခဲ့ကြပြီးမဲဆက်မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းနှစ်ခုကိုတိမ်ပိုက်နိုင်ခဲ့ပါတယ်။ဒါကြောင့်စစ်စင်ရေးစတင်ပြီးနှစ်ပတ်အတွင်းမှာမြို့ကြီးပေါင်း10မြို့နယ်နဲ့တပ်စခန်းပေါင်း120ကျော်ကိုတော်လှန်ရေးတပ်ဖွဲ့တွေကသိမ်းယူနိုင်ခဲ့ကြပါတယ်။ကယင်းနီပြည်မှာအော်တိုဘားလတလာတာအတွင်စစ်ကောင်စီတပ်နဲ့ကယင်းနီတော်လှန်ရေးတပ်ပေါင်းစုတို့ထိတွေ့တိုက်ပွဲပေါင်းအကြိမ်ရေ30နီးပါးအတွင်စစ်ကောင်စီဘက်က40ကျော်ကြာဆုံးပြီးထိခိုက်ဒဏ်ရာရတာတွေလည်းများခဲ့တယ်လို့ကယင်းနီအမျိုးသားများကောက်ွယ်ရေးတပ် KNDF ရဲ့တလာတာစစ်ရေးသတင်းထုတ်ပြန်ချက်အရသိရပါတယ်။အော်တိုဘားလအတွင်ဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲတွေကတော့စစ်ကောင်စီထောက်ပို့ရင်တန်းဖြတ်တန်းဖို့ကြိုးစားနေတဲ့ဖရူဆိုဘောလခဲပြည်ထောင်စုလမ်းမကြီးတလျှောက်မှာပုံမူဖြစ်ပွားခဲ့တယ်လို့ဆိုပါရယ်ဒါအပြင်အော်တိုဘားလထိတွေ့တိုက်ပွဲအတွင်းကင်းနီအမျိုးသားများကာကွယ်ရေးတပ် KNDF ကရဲဘော်၄ဦးကြာဆုံးခဲ့တယ်လို့ဆိုပါရယ်အော်တိုဘားလအတွင်းမှာလည်းစစ်ကောင်စီတပ်ကနေလက်နက်ကြီးပစ်ခတ်တာကြောင့်ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးအသက်၈နှစ်အရွယ်ကလေးငယ်2ဦးသေဆုံးခဲ့ရတယ်လို့သိရပါရယ်ဒီတဲ့ငိုကနေယဝတီတိုင်းတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။မိုဘီတစ်ပါတီထိန်းချုပ်ရဒေတာအတွင်ဆက်စေးရောင်းချဖြန့်ဖြူးနေတာနဲ့ပတ်သက်ပြီးလုံးဝပိတ်ပင်တွားမှာဖြစ်တယ်လို့မိုအမျိုးသားစံမှယေဌာနမိုစေးဆရာအဖွဲ့ရဲ့၃ရက်တာဆွေးနွေးပွဲမှာဆုံးဖြတ်ချက်ချခဲ့ပါတယ်။မိုဘီတစ်ပါတီခရယာအဆင့်ကနေတဆင့်မြို့နယ်အဆင့်အုတ်ချုပ်တူတွေကိုအတိပေးပြီးရောင်းချတူတွေကိုအခုလပိုင်းအတွင်းပြပြတတအေးယူတော့မှာဖြစ်တယ်လို့ဆွေးနွေးပွဲတက်ရောက်ခဲ့တဲ့မော်လမြိုင်ခရိုင်ကစေးဆရာတယောက်ကဆိုပါတယ်ဆက်စေးတွေကိုလက်ရှိမွန်ပီတစ်ကျေးရွာတွေအတွင်းကကုံစုံဆိုင်တွေလမ်းဘေးဆေးဆိုင်တွေအပြင်စေးဝါးကျွန့်ကျင်မှုတင်တန်းတက်ရောက်ထားတူတွေကဖြစ်စေမတက်ရောက်ထားတူတွေကဖြစ်စေရောင်းချမှုတွေရှိနေတယ်လို့ဆိုပါတယ်ဆက်စေးတွေဟာယောဂါကိုအမြန်ပြောက်ကင်းစေပြီးငွေကုန်ကြေးကျသက်သာစေတာကြောင့်ဒီကနေ့အချိန်ထိဝယ်ယူသုံးစွဲနေကြတယ်လို့လဲဆိုပါတယ်။ဆက်စင်းမှာပါဝင်တဲ့အကိုက်ခဲပြောင်းစေးစတီရိုက်စေးတွေဟာအယိုးယောဂ၊အစာအိမ်ယောဂ၊အယိုးဘွားယောဂ၊ကြောက်ကက်ယောဂ၊ခန္ဓာကိုယ်ဖောင်းရောင်တာစတဲ့အန်ဒီယယ်တွေအပြင်အသက်သေစေနိုင်တဲ့အထိဆိုးကျိုးတွေရှိတယ်လို့စေဝါကျွမ်းကျင်သူတွေကဆိုပါတယ်။ဒီတဲ့င်းကိုလွတ်လပ်တော်မွန်တဲ့င်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။
ရှမ်းပြည်တောင်ပိုင်းတောင်ကြီးမြို့နယ်နမ်စီကျေးရွာအုပ်စုမှာရှိပြီးလူထုကစန့်ကျင်ကန့်ကွက်ခဲ့တဲ့ပင်ပတ်တမနစ်စက်ယုံပြန်လည်လဲပတ်နိုင်ဖို့စစ်ကောင်စီကကြိုးပမ်းနေတာကြောင့်စက်ယုံအနီးကဒေသခံပီတူတွေစိုးရင်ပူပန်နေကြပါတယ်ဒီအကြောင်းကိုတော့ပီတာကတင်ဆက်ပေးထားပါတယ်စစ်ကောင်စီဥက္ကဋ္ဌပူချမူဂျင်းမင်းအွန်လိုင်းနဲ့ရုရှားနိုင်ငံခြားရေးဝန်ကြီးလာဗရော့တို့အခုနှစ်ဩဂုတ်လအတွင်းနေပြည်တော်မှာတွေ့ဆုံခဲ့တော့ကပင်ပက်စီမံကိစ္စအစဉ်တွေကိုအချိန်မြှင့်ခဲ့တယ်လို့ပြောဆိုထားပါတယ်ပင်ပက်ဆက်ယုံကြီးအတွင်းအလုတ်ယုံ22ယုံရှိတဲ့အနေနဲ့အလုတ်19ယုံကိုဇွန်လ3ပိုင်းကစတင်စမ်းသပ်လည်ပတ်အောင်မြင်ခဲ့ပြီဖြစ်ပြီးကြန့်ရှိတဲ့3ယုံကိုလည်းမကြာခင်အပြည့်ဝလည်ပတ်နိုင်ဖို့လှုပ်ဆောင်မှုတွေရှိနေတယ်လို့ပအုပ်လူငယ်အစည်းအရုံးပြည်ပိုင်အုံညွန်ကြားရင်းမှုခုံဦးကပြောပါတယ်နေပြည်တော်မှာရောရုရှားဘက်မှာရောပြီးတော့မှဒီပင်ပက်ဆက်ယုံဘက်အတွင်းဘက်မှာရောဒါစီဝေးတွေတောက်လျှောက်လုပ်ခဲ့ရရှိတယ်ပြီးတော့မှဒေသခံတချို့နဲ့တွေ့ဆုံပြီးတော့မှပဲသူတို့လောက်ထားပြီးသားအလုပ်ကိုသဘောတူညီမှုရအောင်ဆိုပြီးတော့မှအရင်ရေလောက်တဲ့ပုံစံမျိုးနဲ့ဒါချင့်ကပ်ပြီး consultation လုပ်ခဲ့တာမျိုးလည်းရှိတယ်ပေါ့ဆော့တာတွေကထင်သာမြင်သာဖြစ်နေတဲ့ဆေးမယ်လက်ပတ်မှုအခြေအနေကိုဒါဒါကြီးချင်အဖြစ်သိနိုင်တယ်ပေါ့လေပြီးတော့မှအဆောက်အဦတွေလည်းစောင့်နေတယ်ပြုပြင်မှုမှန်တာတွေလည်းရှိနေတယ်ပေါ့ပင်ပက်တမနစ်စက်ယုံရနာထာ6နှစ်ခန့်ရှိပြီဖြစ်ပြီး2021ခုနှစ်အာနာတိုက်ပြီးနောက်ပိုင်းမှာတော့ပြန်လည်ပတ်နိုင်ဖို့စစ်ကောင်စီဥက္ကဋ္ဌမင်းအွန်လိုင်းကိုရိုက်လာရောက်ပြီးစက်ယုံပြန်လည်ပတ်နိုင်ရေးလှုပ်ဆောင်မှုတွေရှိနေတယ်လို့ PYO ကဆိုပါတယ်အဲ့ဒီနောက်အလုပ်ယုံ19ယုံကလည်းစတဲ့လည်ပတ်မှုတွေရှိလာတဲ့အတွက်ဒေတာခန်တွေကစိုးရိမ်နေကြတယ်လို့ခွန်ဦးကပြောပါတယ်ရပမအူဆုံးဒေတာခန်တွေစိတ်ပူတာတော့သူတို့ရဲ့စိုက်ပျိုးရေးပေါ့နော်စိုက်ပျိုးရေးလို့ပြောရတဲ့အခါကျဒီကဒီတပတ်ချောင်းမှာတို့ဒီကမိခိုးပြီးတော့မှပဲအတမေဘောင်ကြောင့်ပြုတ်ကြတာဖြစ်တယ်။အဲ့တော့တို့လေယာဉ်မြေတွေထပ်ပြီးဆုံးရှုံးရမှာလား။ဆိုတော့လည်းအဓိကဆိုရင်လည်းပြီးတော့မှဒီတပတ်ချောင်းကိုအမိပြုတ်ပြီးတော့မှခုနကဒီစာဝန်ကြီးဖြည့်ရှင်းနေရတာဆက်ပြီးကိစ္စလုံးဆောင်နေရတာဖြစ်တဲ့တကြောင်မလို့ဒါတို့အနေနဲ့ဒီဒုတိယဆိုရင်လည်းအချက်တစ်ချက်ဖြစ်တယ်ပေါ့နော်။အရင်ပပင်းဆက်ရုပ်လက်ပတ်ခဲတုန်းကလည်းတပတ်ချောင်းတစ်ချောင်းမှနေထိုင်ကြတဲ့လူဦးရေ3,500ခန့်အတွက်တက်မွေးဝမ်းကြောင်းဆိုင်ရာလုပ်ငန်းတွေလေယာဉ်မြေတွေမြစ်ချောင်းတွေထိခိုက်ပျက်စီးခဲ့ပြီးတဘာဝပတ်ဝန်းကျင်ကျန်းမာရေးနဲ့လေထုညဉာဏ်မှုကိုပါထပ်မံရင်ဆိုင်နေရတယ်လို့ခွန်ဦးကဆက်ပြောပါတယ်။ပင်ဒီတပတ်ချောင်းကလည်းခုနကဒီအညစ်အကြေးတွေနဲ့ဖြစ်လာတယ်ဆိုရင်ခုနကတို့သောက်သုံးရေးတွေစံပြူရေးတွေအတွက်ပြီးတော့မှတရိတ်ဆန်တွေအတွက်ပါလေဒါပို့ဆိုးလာနိုင်တဲ့အခြေအနေတစ်ခုလို့တော့မြင်နေပေါ့။ပြီးတော့မှဒီဟာကဂေယအစနစ်အပေါ်မှာလည်းအများကြီးတို့စိတ်ပူတယ်ပေါ့နော်။ဒီတပတ်ချောင်းကထိခိုက်မှုတွေအများကြီးရှိသွားတယ်ဆိုရင်ပေါ့။ပင်ပတ်တမနစ်စက်ယုံပြန်လည်ပတ်ရတဲ့အဓိကရည်ရွယ်ချက်ကစစ်ကောင်စီအတွက်ဝင်ငွေတွေတိုးလာနိုင်စီမှာဖြစ်ပြီးပင်ပတ်ကနေထုတ်လုပ်လိုက်တဲ့တန်တတုရိုင်းကလည်းစစ်ကောင်စီတပ်ရဲ့လက်နက်လုပ်ငန်းအတွက်အသုံးပြုဖို့ရည်မှန်းထားတာဖြစ်တယ်လို့ PYO ကဆိုပါတယ်။ဗိုလ်ချုပ်မူဂျီမင်းအွန်လိုင်းနဲ့ရုရှားနိုင်ငံခြားရေးဝန်ကြီးလာဗရော့တို့နေပြည်တော်မှာတွေ့ဆုံမှုတွေထဲပင်ပတ်စီမံကိန်းကိုအချိန်မြှင့်ခဲ့ကြောင်းနဲ့နျူကလ িয়ার ဓာတ်အပိစက်ယုံနီးပညာဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေအတွက်နှစ်နိုင်ငံကြားသဘောတူညီချက်တွေကိုအော်တိုဘာလအစောပိုင်းမှာရရှိခဲ့ကြတယ်လို့သိရပါတယ်။ပြည်နယ်ပတ်ဖို့ကြိုးစားနေတဲ့ပင်ပက်တမနစ်ဆက်ရုံကိုမြန်မာစစ်တပ်ပိုင်မြန်မာစီးပွားရေးကော်ပိုရေးရှင်းနဲ့ရုရှားအစိုးရပိုင် TPE တို့ကယူရို 139.5 တန်းအကုန်ကျခံတိဆောက်ထားပေမဲ့လည်းကောင်းကျိုးဆိုးကျိုးများတာဝန်မရှိတဲ့အတွက်အပြေးတိုင်ပိတ်သိမ်းဖို့ဒေသခံတွေကဆန္ဒရှိကြပါတယ်။ပင်ပက်တမနစ်ဆက်ရုံစတဲ့ဆောက်လုပ်တုန်းကလည်းဒေသခံတွေရဲ့မြေဧက11,000ကျော်ကိုငွေကြေးအနည်းငယ်ပေးကအတ္တမသိမ်းယူခဲ့ပြီးလူနေအိမ်15လုံးကပြည်သူ90ကျော်လဲအသင်းအတ္တမပြောင်းရွှေ့ခံခဲ့ရတယ်လို့ပအိုးလူငယ်အစည်းအရုံးကဆိုပါတယ်ပင်ပက်တမနစ်ဆက်ရုံကို2006ခုနှစ်မှာစတင်အကောင့်ထည့်ဖော်ခဲ့ပြီး2019ခုနှစ် NLD အစိုးရလက်ထက်မှာရပ်ဆိုင်ထားခဲ့ရာကနေ2023မှာတော့ဆက်ရုံပြန်လည်ပတ်နိုင်ရေးစစ်ကောက်စီကလှုပ်ဆောင်လာတာဖြစ်ပါတယ်တရုတ်မြန်မာနယ်စပ်မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာစေတဲ့အဓိကတရားခဏ်ဟာစစ်ကောင်စီဖြစ်တယ်လို့အမျိုးရညွညွရဲ့အဆိုအရ NUG ယာယီတမဒဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။တရင်အပြည့်စုံကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။နိုဝင်ဘာလ9ရက်နေ့အင်ကာနေကပြုလုပ်ခဲ့တဲ့အမျိုးသားညွညွရဲ့အဆိုအရ NUG ရဲ့35ကြိမ်မြောက်အဆိုအရအဖွဲ့အစည်းဝေးမှာ NUG ယာယီတမဒဒူဝါလက်ရှိလာကဖွင့်မင်းခွန်ချေမှာထည့်တွင်ပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံတဝန်းလုံးတည်ငြိမ်အေးချမ်းဖို့နဲ့ပြည်မြန်မာနယ်စပ်စစ်ပွဲများရပ်တန့်နိုင်မှုစစ်ကောင်စီတာအဓိကဖြစ်ပါတယ်။တိုင်းဒေသပြည်သူတရားလုံးတောင်းဆိုနေတဲ့စစ်တပ်နိုင်ငံကြီးမှာထွက်ရေးအနာရှင်စနစ်ဖျက်သိမ်းရေးနဲ့ကိုယ်ကံကြမ္မာကိုဖန်တီးခွဲအပြည့်အဝရှိတဲ့ Federal Democracy စနစ်ကိုထောင်ဖို့အနာသိမ်း
没往来呢，这种事帮帮人家，来看人，人家吃饱来的，不离开不看面，面也算多呢，把嘞。那些皮包呢？这有没有蛮的？啥个带不了一转？是搞是只白卡皮卡来的，连那只机会哈？这有那样白骨仔要包块木鱼吃起来了？哎，有几家也这么大个皮包嘞？是搞是个来咋个目的地？就是先打开木嘛，第二块全国是搞是连那只，你家要包块的细路，第二要打就得送的，必须要买的。现在是搞是也，厨师队也这么多的也。有那个你，你是农村爷过来，阿廖谁的都要嘛去办的。对有你啥个代表瑞章，对有你按大瑞去给对送大瑞西拉瑞转，你是农村爷给啥瑞个？对有苏亚呢，单看他们看表叔是啥母瑞，除了理查孙女表叔家婆都阿没了，俺有几下也这么大，对话里西拉个苏巴瑞。是讲是这下子有咪嘛的消息，给我给他那照顾，侬把那三百元的恁那几瑞呢皮卡再开开吧嘞？哎，你皮卡木瑞照，得有恁安排过恁那几只炸药包过去呗？得有恁安咋就有得送去的喽？侬变成的该得爷爷是开的路，来咋的咋看路也不要话嘞？是俺那等别人闹，身边的苗班那个亲兵那些，得有咪嘛的啥子招嘛？咱用到恁那个破瑞呢？是讲是这就一只带破瑞，就咋皮包来开吧嘞？哎，这路皮包拉雅干呢？比起嘞，奥杜巴拉那十块钱那个，你那么哈没中配皮子？你妈没有到 Democratic 哈没这么多 MNDAA，咱没有到没有也这么多 DNLA 呢？若看得着 AA 的话，这东西你看是新业务杀进来的路，今年来打你的便宜的车，这有没嘛？你杀得着吗？再不会变成说皮包拉开了哈，今年成绩皮包嘞？အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒီယိုအပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။